ပါတယ်ဒီနေ့ဒီချာနဲ့ဒီတွင်ကျွန်တော်ရှိမှာတော့2.2ရဲ့အင်္ဂါပေးထားတယ်အဲ့တော့အဲ့ဒီရဲ့ဖြည့်လေးတွေကနမကကြီးအလယ်မြင့်သုံးချောင်းဆုံးတော့အမှတ်ကိုကိုလောက်ခေါ်ဒီပါဖြစ်ထားတယ်ဒါအချက်ပြောပြလိုက်တယ်နော်3 ဟုခေါ်ဒီဟုတ်ပြီခန်းငယ်တောင်းထဝပိုင်းမြင်းသုံးချောင်းဆုံးတော့အမှတ်ကို3ရဂန်ဤ23ဆဝိုင်းဘဟုဟုခေါ်ဒီဟုတ်ပြီခါကြီးအနာအမြကိုတောင်းမှန်ကြားထဝပိုင်းမြင်းသုံးချောင်းဆုံးတော့အမှတ်ကို3ရဂန်ဤ28ဆဝိုင်းဘဟုဟုခေါ်ဒီဒါရှိမှဖြစ်ပြီးသားနော် နံပါတ်1ကနေစပြီးရောဆက်သွားကြည့်အောင်3ရဂန် ABC ကိုဆွဲပါတယ်၎င်း၏အလယ်မြင်း AD နဲ့ BE တို့ကိုဆွဲတာပါ၎င်းတို့၏ဖြစ်မှတ်ကိုခြေဥခေါ်ပါဒါသူက၆ဆောင်ချက်တွေပေးထားတာဒါဆိုကျွန်တော်အဲ့ဒါနေလိုက်ပြီးရောပုံလေးဆွဲအောင်မယ်နော်ဒီမှာပုံစံလေးနဲ့ကုထားရလေးဆွဲကြည့်အောင် 3ရဂန် ABC ကိုကြိုက်တဲ့နယ်ယူလို့ရတယ်။ဒုံလေးမှတ်လိုက်မယ်။အခုဒီဘက်ကျတော့အားနဲ့ဆွဲလိုက်မယ်။ငါတော့ကလေး2.5လေးကိုမှတ်ခဲ့မယ်။ဒီဘက်ကဂျန်နဲ့ဟာကိုဆက်လိုက်တော့မယ်။အဲဆိုရင် 3 ကနေမယ်သူက ABC လို့ပြန်လိုက်တယ်3ကအေဘီစီလို့ပြန်လိုက်တယ်။အဲ့ဒီမှာလကောင်းကြီးအလယ်မြင် AD နဲ့ BE အဲ့တော့ AD လို့ပြောရတယ် A ကနေလာဆက်တဲ့မြင်ပေါ့ရမယ်နော်အလယ်မြင်ပေါ့သူတို့ရဲ့အလယ်ဆိုတော့ခုနကတော့ 6 ဆွဲထားတာမလို့ရှေ့က3ဒီမှတ်ခဲ့တာညာနော်အဲ့ဟာလေးကိုအလယ်မြင်ဆိုတော့လာပြီးတော့ပိုင်းမိမယ်ဒါနာမည်ကဘယ်လိုလဲတော့ AD တခါ BE ဆိုတော့ B ဘက်ကနေပြီးလာပြီးပါမယ်ဒီဘက်ကအမှန်5.2ရတာဆိုတော့2.6ပေါ့2.6ဒါလေးကိုမှတ်လိုက်တယ်ဆိုရင်ဒီဟာနဲ့ B နဲ့လာဆက်မယ် အဲ့ရင်မြင်းက BE အဲ့နောက်ခုဆုံးမှတ်ကိုတဲ့သူတို့ရဲ့ဖြစ်မှတ်ကို G လို့ပေးလိုက်ပါတဲ့ပြီးရင် CG ကိုဆက်သွယ်လိုက်ပါဆိုတော့ကျွန်တော်ဒီကပေးထားတဲ့ဟာလေး C နဲ့ G နဲ့ကိုဆက်သွယ်လိုက်တယ်ဆက်သွယ်ပြီး AB ကို F နဲ့ တွဲအောင်ဆွဲပါဆိုတော့ A နဲ့ B နဲ့ကို FD ရအောင်ဆက်ဆွဲမယ်အဲ့ဆိုရင်ဒီနံပါတ်လေးက အဖြစ်သွားမယ် ဟဲ့နော် A နဲ့ F မှာ CG ကိုဆွဲပြီးတော့ AB ပေါ်မှာ FD ဆွဲအောင်ဆွဲဆိုတော့ AB ပေါ်မှာ F လို့ပြလိုက်တယ်ရရှိလာတော့ပုံတွင်အောက်ပါတို့တိုင်းတာစစ်စေးပါလို့ပြရတဲ့တိုင်းတာခိုင်းနေရဲ့နော်အဲ့ဆိုရင်တိုင်းတာကြီးအောင်တိုင်းတာချင်းအရာနံပါတ်ကကြီးက FD ABE အလယ်မဲ့ဖြစ်ပါသလားတဲ့ FD ABE အလယ်မဲ့ဖြစ်မဖြစ်တိုင်းကြည့်ရမယ်တိုင်းတာချင်းအရာမှာဆွဲထားတဲ့ဟာက 2.5 ငါဆိုသူလည်း 2.5 ပေါ့နှစ်ခုတူလားမတူလားတူတယ်ဒါဆိုရင်သူနဲ့သူနဲ့တူတယ်အားလုံးပြရမယ်တိုင်းပြရမယ်ကြိုက်တဲ့သတိကနေဆွဲပါဆီမှ 2.5 နဲ့ရတော့ နှစ်ခုလုံး 2.5 cm ကာကြီးတော့က FD AB အလယ်မဲ့ဖြစ်ပါသလားတဲ့အခုဘာလို့လိုက်တော့တိုင်းနာကြည့်လိုက်တယ်အဲဒါကြောင့်မလို့တိုင်းတာချင်းအရာ AF ဘယ်လောက်လဲ ကိုယ်ဆွဲတဲ့သတိကမှာမှမူတည်ပြီးတော့ကိုယ်ကနေကိုရမယ်နော် 2.5 cm FB ဘယ်လောက်ရလဲ B ရဲ့ FB တဲ့လို့ခေါ်ပါ 2.5 cm ဒါဆိုရင် F က AB ရဲ့တစ်ခုလုံးရဲ့အလယ်မဲ့ဖြစ်လို့လားမဖြစ်လို့လားဖြစ်လို့ပေါ့သူတို့နှစ်ခုတူနေတယ်ထို့ကြောင့် FD ABE အလယ်မဲ့ဖြစ်သည်ဒါလေးပဲကလေးတို့ကကြတော့တခါလေးအောက်ထဲမှာဆက်ဆက်ပြီးတော့နော်တပုတ်ကိုတမျက်နာသုံးပေး ကျကြတော့ဒီမှာတခါလေးပြီးသွားအောင်လို့နံပါတ်ခါဝေး AG ညီမချင်း2G D BG ညီမချင်း2GE CG ညီမချင်း2GF ဖြစ်ပါသလားတဲ့ဆိုတော့အဲ့ဒါလေတိုင်းရမှာပေါ့နံပါတ်ခါဝေးအတွက်တိုင်းတာချင်းအရာညီနောက်သူမေးတဲ့ဟာတွေဖြစ်မဖြစ်ဆိုတာတော့ကို AG နဲ့ GD ကိုလို့ကျွန်တော်ဆိုတော့ GD ကိုတိုင်းမယ် AG ဘယ်လောက်လဲ 2.2 ဒါဆို GD တိုင်းမယ် AG က 2.2 cm GD တိုင်းမယ် AG ဟုတ်ပါ 2.2 တောင်ဖြစ်နေ AG က 2.5 6 နော် 2.6 GD က 1.3
centimeter okay ဒါဆိုရင် तू မေးထားတာ2စားဖြစ်လားမဖြစ်ဘူးလား AG ဒီမေးခွန်းကမေးထားတာ AG ဒီ 2G ဒီဖြစ်သလားဆိုတော့ GD ကိုနည်းနည်းမျှောက်ကြည့်လိုက်33.26.1.26 AG ညီမြချင်း 2GD ဒါဆိုရင်နောက်ထပ် BG အတွက်လည်းအတိုင်းပဲတန်းရမယ် CG အတွက်လည်းအတိုင်းတန်းရမယ် ဒါဆိုရင် BG နဲ့ ဒီကကြတော့ GE BG နဲ့ GE BG တိုင်းမယ် B နဲ့ G နဲ့က ဘယ်လောက်တယ်တော့ 3 3.3 cm 2G လာတိုင်းမယ် 1.3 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 cm 2G လ
GF. CG la dai me. Tong da ma le be. Hmm? G. Tong da ma ne. Centimeter. GF la dai me. Di da ma cha. ဒီသမားချောင်းစင်တီမီတာဒါကြောင့်မလို့ကျွန်မတို့ရဲ့ဖြည့်သည်ဒီသမားချောင်းနှစ်ခါဆက်ရဲဆောင်းနှစ်လီ၃၂နှစ်စာဖြစ်တယ်အဲဒါကြောင့်မလို့ထိုးချောင်းစီဂျီကဂျီအက်ရဲ့နှစ်စာဒါသူ့ရဲ့ပြထားချက်တိုင်းနှစ်ချင်းရတယ်ဒါမင်းတော့ဒါဆိုရင်နံပါတ်နှစ်ပြီးသွားပြီနံပါတ်၃နံပါတ်၃ကကြာတော့ဆာမျက်နှာ၂၄ပုံတွင်းနဲ့3 ကန် POQ အမြင်မြင်များဆုံးမှတ်ပိုကျူးအမြင်မြင်များဆုံးမှတ်ကိုဖော်ပြပါနံပါတ်ခါဝေး POI အမြင်မြင်များဆုံးမှတ်ကိုဖော်ပြပါနံပါတ်ကငါပြီးသည်3ကန် တရီဂန် POQ အမြင်မြင်များဆုံးမှတ်ကိုဖော်ပြပါတရီဂန် POQ ဒါဆိုရင်ခြေရွတရောင်ချင်းနေတဲ့တရီဂန်လေးတွေကိုမြင်အောင်လို့ဆွဲပြမယ်တရီဂန် P မဟုတ်တော့ဘူးတောင်းကျယ်သတိကံဖြစ်သွားပြီဒါဆိုတောင်းကျယ်သတိကံဆိုရင်အမြင်မြင်များဆုံးမှာကဗမာကြတော့မှာအပြင်မှာကြမယ်သတိကံအပြင်မှာဒါဆိုရင်သူ့ရဲ့အနာကနေပြီးသူ့ရဲ့အနာကနေပြီးတော့မှလာပြီးဆွဲကြည့်အောင်ဒါဆိုခြေတော့တောင်းကျယ်သတိကံဖြစ်သွားပြီဆိုတော့ဒီမှာဒီနာနေတောင်းမှာကြနေအမြင်သူကနေဆွဲလိုက်မယ်ဟဲ့နော်သူကနေဆွဲတဲ့အမြင်အနီနေဆွဲပြမယ်ကျူကနေတောင်းမှာကြဆွဲတဲ့အမြင်ပြီ
ဒီအမြင်မြင်ဆုံးမှတ်ကဘာမှကြမလဲအာမှာကြမယ်အဲကြောင့်လို့ကျွန်မတို့ရဲ့ဖြေက 3 can POQE အမြင်မြင်များဆုံးမှတ်ဒီအာဖြစ်ဒီရမယ်နော်နံပါတ်ခါဝေး 3 can POR E အမြင်မြင် 3 can POR အဲဆိုရင်ဒီကကြတော့မင်းအချားရောင်နဲ့ဆွဲပြလိုက်မယ် 3 can POR ဒီဟာလေးဒီ 3 can အစိမ်းအောင်လေးမြင်အောင်လို့အောက်ကိုရှော့ဆွဲပြလိုက်မယ် နည်းနည်းလေး 3 can POR ဒီ 3 can လေးဒါဆိုဒီမှာလည်းအတိုင်းပဲ 3 can ကခုနကတော့သူစပေးတဲ့ PQR အနေနဲ့ထောင်ချင်းဖြစ်ပေမဲ့ဒီမှာ POR ခြေရောဘာ 3 can ဖြစ်သွားပြီးတော့ထောင်ကျယ် 3 can ဖြစ်သွားပြီးထောင်ကျယ် 3 can ရဲ့အမြင်မြင်ဆုံးမှတ်က 3 can ရဲ့အပြင်မှတ်မှာပဲရှိတယ်ဒါဆိုထောင်မှတ်ကြတဲ့အမြင်သူ့ရဲ့အပြင်မှတ်ဒီနာအဘကနေလာတဲ့အမြင် ကျူမာသွားထိမယ်ပီရနေလာတဲ့မြင်မြင်မြင်ဆုံးမှကျူမာသွားဆုံးမယ်ဒါကြောင့်မလို့3ကန်အစိမ့်လေးနဲ့3ကန်ပီအိုအာအတွက်ဆိုလို့ရှိရင်သူ့ရဲ့မြင်မြင်ဆုံးမှကဓမ္မသွားမလဲကျူမာသွားထိမယ်အဲကြောင့်မလို့ကျွန်မတို့ရဲ့အဖြေက3ကန်ပီအိုအာအီအမြင်မြင်များဆုံးမှတ်ဒီကျူဖြစ်ဒီပေါ့ဟဲ့မနော်ပီအိုအာကျူမာသွားဆုံးတဲ့အစိမ့်လေးနေပြီလေနောက်တစ်ခု ခါငယ်ကပီဒီ3ကန်အာအိုကျူအမြင်မြင်ဆုံးမှဖြစ်တာဖြစ်ပါသလားတဲ့အာအိုကျူဒါဆိုရင်ဒီခါကျတော့ကျွန်မအပြန်နဲ့ဆွဲပေးမယ်အာအိုကျူဒီဘက်3ကန်လေးဟုတ်မလား
ဒီဘက်ကနေလာတိုင်းမယ်ဒီမှာသူနာပါမှာကိုစေဒါဆိုရင်ဒီဘက်ကမြင်နေဆွဲကြည့်အောင်မယ်တိုင်းကြည့်အောင်မယ်ဆွဲပြီးသားတွေကိုမှာကိုစေဒါဆိုရင်ဒီကနေဆွဲမယ်ချောင်းနဲ့ကောင်းလုံးဆွဲမယ်ချောက်ဒါဆိုရင်ချောက်ရတော့ဝင်ခါလေးမှာခလိုက်မယ်တော့နောက်ထပ်သုံးနာညီဆိုမှာတော့တရိကန်ကအားလုံးညီမယ်ချောင်းနဲ့ဆိုရင်ချောက်ကြည့်ပဲဆိုရမယ်ငါးနဲ့ဆိုရင်ငါးကြည့်ပဲဆိုရမယ်ကုသရိ